တချီလေးမဲဆိုင်နေဆက်ကုန်စီကုတန်းရမြန်မာထိုင်းအမတ်တစ်ချစ်ကြည်တရာအပါဝင်အမတ်နဲ့တရာနေဆက်ဂိတ်တွေဖွင့်လျက်ခရိုင်အစင်ရှိနိုင်ငံတော်ဝင်ရှိသူတွေကမေ24ရက်ကထိုင်းနိုင်ငံမဲဆိုင်မြို့မှာအကြိုညှိနှိုင်းဆွေးနွေးမှုပြုလုပ်ခဲ့တယ်လို့သိရပါတယ်။တွင်းဆောင်ဆွေးနွေးရမှာနိုင်ငံတော်ဝင်ရှိသူတွေကနေဆက်ဖြတ်တန်းကုတန်းဆောင်ရွက်ရမှာနိုင်ငံကသတ်မှတ်ထားတဲ့ကိုဗစ်ကန့်သတ်ချက်တွေနိုင်ငံဖြတ်တန်းပြီးလူဝင်ထွက်ပြုလုပ်ရရင်သတ်မှတ်ထားတဲ့ကျန်းမာရေးအစီအကံများလိုက်နာရေးနဲ့ကျန်းမာရေးထောက်ခံစာများမဖြစ်မနေပါရှိရေးစားရဲအချက်တွေအားအဓိကထားတိုင်ပင်ဆွေးနွေးခဲ့ကြပြီးဆွေးနွေးမှုများအားနိုင်ငံတော်အဆင့်တင်ပြပြီးနောက်မှာဖွင့်မိရက်အကြောင်းပြန်မည်ဟုအစည်းအဝေးအပြီးသတင်းများအရာသိရပါတယ်။အဆိုပါအစည်းအဝေး၌ထိုင်းနိုင်ငံချင်းရိုင်ခိုင်အုပ်ချုပ်ရေးမှူးမှနိုင်ငံကုန်သွယ်စီးဆင်းမှုပုံမကောင်းမွန်စေရေးအတွက်တချီလိတ်မဲဆိုင်ချစ်ကြည်ရဲ့တရားအမှတ်တအမြန်ဆုံးဖွင့်စေလို့ကြောင်းဆွေးနွေးခဲ့ပြီးမြန်မာနိုင်ငံဘက်မှတရားဖွင့်ရေးအတွက်ဆောင်ရွက်ရန်အတွက်လုံဆောင်ရမယ့်ကိစ္စရပ်များအားပြည်လဲစွာညှိနှိုင်းသွားမည်ဖြစ်ကြောင်းဆွေးနွေးခဲ့ကြောင်းသိရပါသည်။ဒါ့အပြင်တချီလိတ်ခရိုင်မှခရိုင်အုပ်ချုပ်ရေးမှူးဦးမြင့်နိုင်မှတရားတက်ဖွင့်လျက်ရာတွင်ကြိုတင်ဆောင်ရွက်ရမယ့်ကိစ္စရပ်များအားဆွေးနွေးခဲ့ပြီး၎င်းအနေဖြင့်နိုင်ငံတော်အဆင့်တာဝန်ရှိသူများအားတင်ပြပြီးနောက်အမြန်ဆုံးဖွင့်လှစ်နိုင်ရေးအတွက်အကြောင်းပြန်မည်ဖြစ်ကြောင်းနှစ်ဦးနှစ်ဖက်သဘောတူညီမှုရယူခဲ့ကြကြောင်းသိရပါသည်။